အားလုံးပဲမင်္ဂလာပါရှင်ဒီနေ့မှတင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့စာရေးသူတက္ကသိုလ်တင်ပြရေးသားထားတဲ့လောဘတားကောင်ရဲ့ဒုတိယပိုင်းလေးကိုတင်ဆက်ပေးမှာဖြစ်ပါတယ်ဟဲ့ဘာကြီးလုံးနေလဲသူစားနောက်ဖက်ကနှုတ်ဆက်စကားတန်ကြောင့်နန်းသူစားလှည့်ကြည့်လိုက်တော့အထုပ်တွေတပွေတပိုင်းနဲ့ကိုလာဝေကိုတွေးလိုက်ရတယ်အော်ဘာရဲ့မဟုတ်ပါဘူးမနေ့ကစောချန်နေစင်းပြီးတော့အညောင်းပြေလဲရှောင်နေရလေထော်လေးအိမ်ထဲမှာရှိရဲ့ကိုလာရာဒေါ်လေးစီကိုမဟုတ်ဘူးဟောရတူစစီကိုလာတာကိုလာရာဟောရလက်ဆောင်လေးတွေယူလာတာလက်ဆောင်ယူကင်းတာမျိုးအရင်အေးရလေတူစရန်ကွာလာတာဆိုတော့ဒီအေးတန်ကိုခံနိုင်မို့အနှွေးတယ်လို့လာပေါ့ဒါကြောင့်ကိုဝယ်လာတာဟင်းအင်းဟိုကျမဒါရီလက်မခံပြရစီနဲ့ပြီးတော့ကျမမှာအနှွေးရပါပါတယ် sorry နော်အိုးဒီလိုတော့မပြောပါနဲ့တူစရဲ့ဒါကိုရဲ့စေတနာပါပြီးတော့တူစနဲ့ကိုကသစိမ့်တွေမှာမဟုတ်တာကျမအာနာစွာနဲ့ပဲညင်းစုပြစီကျမလက်မခံကျင်တာတော့စုမပြေပါနဲ့ဟောမောင်ဖောက်ဝေပါလားဘဲရောရောက်လဲသမီးခေါ်ခဲ့ရောပေါ့အိမ်ပြမအေးရအေးနဲ့ဒေါ်လေးနဲ့မှုရဲ့အတန်ကြောင်နန်းသူစာအကျဉ်အကျက်ကြလွတ်မြောက်သွားတယ်လို့ခံစားလိုက်ရတယ်ကဲကိုလာဝေအိမ်ထဲကိုသွားပြီးတော့ဟိုမှာဒေါ်လေးဆောင်နေရယ်ကျမအလုပ်လေးရှိလို့သွားလာအောင်မယ်နော်မနက်စောစောကြည်လင်းနေတဲ့စိတ်မှာကိုလာဝေနဲ့တွေ့ပြီးနောက်ကြည့်သွားရတယ်နန်းသူစာစက္ကနဲတစ်ချက်ခါလိုက်ပြီးခေါင်းထဲမှာရှုပ်ထွေးနေတဲ့အတွေ့ကိုရှင်းလိုက်တယ်။ထို့နောက်ချန်ပီယံထွက်ပြီးဥတ္တရာဘက်ကိုရှောက်သွားလိုက်တယ်။လမ်းရဲ့ဝဲရနှစ်ဖက်မှာထင်းရှုပင်တွေနဲ့အပင်ကြီးတွေကပေါက်အောင်နေတယ်။အတော်လေးရှောက်လာချိန်မှာလမ်းကခုံးစင်းပိုင်းဖြစ်လာတယ်။ဒီဘက်အပိုင်းမှာခြံဝန်းနဲ့အိမ်ငယ်တို့တွေ့လာရတယ်။သစ်ပင်တွေပါသွားပြီးနေရောင်မြင်ရပြီးခလန်းလန်းမှာမိခိုးတွေဥထွက်နေတဲ့အကြော်တဲလေးတစ်လုံးတွေ့လာရတယ်။အမျိုးသမီး၃လျောက်အကျော်ထိုင်စားနေအောင်ကြည့်ရင်ဗိုက်စာလာတယ်။ဒါကြောင့်နန်းသူစာတယောက်အကျော်တဲလေးရဲ့ဝင်လိုက်လေတယ်။အကျော်ဘွားမိအရှိချောင်းနှွေးသွားလေတယ်။နန်းသူစာရင်နှွေးငဲ့ရင်ပါဝင်ကြုံကြည့်လိုက်တော့သူမကအကျော်စားရင်ကြည့်နေတဲ့အမျိုးသမီးတွေကိုတွေ့လိုက်ရတယ်။ဒါကြောင့်ပြုံးပြရင်ကျမလည်းဗိုက်စာလို့အကျော်ဝင်စားတာ။ပြုံးပြုံးရင်နဲ့ပြောလိုက်တဲ့နန်းသူစာရဲ့စကားကြောင့်အမျိုးသမီးတွေကပြန်ပြုံးပြကြတယ်။ကျမနဲ့အတူအကျော်ဆိုင်အောင်လာပါလားနန်းသူစာရဲ့ဖိတ်ခေါ်ချက်ကိုအမျိုးသမီးတွေကတယောက်မျက်နှာတယောက်ကြည့်ပြီးတော့ထလာကြတယ်အမားတို့ကတီရှူကင်းတာပဲလားမဟုတ်ဘူးကျုပ်တို့ကဟုတ်ပနာရွာမှာနေရတောင်ရဆိုင်တယ်လေမနက်ကကော်ရကားသီးနဲ့ပူသီးတွေဈေးရတော့ပို့ပြီးအပြန်အကျော်ဝင်စားတာညီမတရားမဟုတ်ဘူးထင်တယ်ကျမရန်ကုန်ကလာတာပါအခုနန်းသားမြတ်ဆိုင်ကြီးမှာနေရလေဩနန်းသားမြတ်ဆိုင်အိမ်ကြီးဆိုတော့ဟိုတလုံးကဆုံးသွားတယ်မိမချော်လေးဘသူနန်းမလာပါကျမရဲ့အမလေးကျမနန်းသူစာငယ်ချော်ချော်လေးနဲ့ဆုံးသွားတာနှမျောစရာညီမလေးလာနေတော့မကြောက်ဘူးလားဟိုလေးအဲ့ဒီအိမ်ရတရေချောက်တယ်ဆို။အိုးနင်ကလည်းမင်းကလေးကိုအားနာစရာအားမနာပါနဲ့အမရဲ့ကျမလည်းအဲ့ကိစ္စကိုသိချင်နေရအမတို့သိတဲ့လောက်ပြောပြပါလားအမတို့လည်းသူများတွေပြောတဲ့လောက်ပဲသိရတာညီမရဲ့အမဘသူနန်းမလားအေးအဲ့ဒီမိန်းကလေးကလည်းတရက်ချောက်ခံရလို့ဆုံးသွားတာတဲ့အမျိုးမျိုးပြောကြတာပေါ့ဒါနဲ့ညီမရောအချောက်မခံရဘူးလားတညတော့အတန်တွေကြားလိုက်ရတယ်အကောင်တွေဘာတွေတော့မမြင်ပါဘူးဟဲ့ထားတော့ညီမမကြောက်ဘူးလားငါတို့သားဆိုရင်တော့လေအဲ့နေရာမှာအသက်ထွက်ပြီးတည်မှာနန်းသူစာတောင်ရအမျိုးသမီးတွေအကျော်စားလိုက်စကားပြောလိုက်နဲ့အတော်အဖွဲကြနေရဲ့စကားကောင်းနေလိုက်တာနေတော့အတော်မြင့်သွားပြီညီမပြန်လာအောင်မယ်နော်အမားတို့လည်းလမ်းတွေ့ရင်ခေါ်နော်အမလီပြောစရာလားနန်းသူစာအိမ်ဘက်ကိုပြန်မို့လမ်းမကြီးပေါ်တက်လိုက်တယ်ခလန်းလက်တပင်ခွဲရလူတယောက်ကိုမြင်လာရတယ်ဟင်ဟိုဆိုင်းမောင်မအတန်ငယ်လျှောက်လာပြီနောက်ကိုလဲကြည့်ရောအရေးရောမတွေ့ရအရှိန်နားမှာလူတယောက်ခတ်သွက်သွက်လျှောက်လာတယ်ဟင်ကိုပုမတ်လျက်အပြုံထွက်သွားတာဘယ်သွားမယ်မသိလို့ကျွန်တော်လိုက်ရှာနေရကျမလည်းအပြင်ထွက်ပြီးလမ်း၆စီစီပေါ်လာလို့ဘယ်သူမှမခေါ်ပဲထွက်လာတာအင်းအလွေစိတ်ပူရပြီထင်ပါတယ် sorry ပဲကိုပူရဲ့မမလေးကိုအပြစ်တင်တာမဟုတ်ပါဘူးတကူဖြစ်သွားမှစိုးရိမ်လို့ပါဟုတ်ကဲ့စိတ်ချပါကိုပူနောက်ရက်တွေမှာလည်းနန်းသားမြတ်ဆန်ရောကိုလာဝင်စက်တိုက်ရောက်လာတယ်နန်းသူစာအတွက်လက်ဆောင်အမျိုးမျိုးပေးရဲ့အပြင်ကိုထွက်ဖို့ခေါ်တယ်နန်းသူစာအကြောင်းအမျိုးမျိုးနဲ့ညှင်းဆန်ခဲ့တယ်ဒေါ်လီနဲ့မူကတော့အားနာတာကြောင့်သူမကိုဖြောင်းဖြောက်ပြောဆိုတယ်ဥလာဝေရောက်လာရင်တော့စိတ်ကျဉ်ကျတာအမှန်ပဲ။သူစားကိုသူစားကိုအပြစ်မှတစ်ခုကြည့်ချင်လို့လာခေါ်တာ
ทีนี้อ๋อยิ้มหมดสิ่งสิ่งสิล่ะจะมาถึงแกมาอารมณ์ยังไงอะบ้าเสียงมันเก่ามากทีนี้เราคุณเล่าเรื่องเสร็จแล้วติ้งมาพูดอะไรเนี่ยจะมาไล่แกมาบ้าทำไมมันยังรอคอยแกอยู่สิฮึตัวปากกิ้งสันอะไรอย่างมาเลยกูเดียวลงไปเนี่ยเว้ยไปเลยกูตีเขาไม่ยอมรู้ละมาหูเปล่าฉันน่าจะมาเนี่ยตุยตาโตเสร็จด้วยมาหูผู้ลีกูเล่าเวียรู้เรื่องสักคุยอะไรกูเล่าเวียเสียงมันเจ๋งเลยสิ่งสิ่งเช่นไรเลย จะมาเราอ่านยงขอดามาพี่มากูเล่าไว้ดอกเตอร์ชาวเขาไปอยู่มีจ่อยทำไหมแต่กูก็ส่งพี่หนีไปอย่างเลยก็มีตัวซะมีตัวบอดันคอยซาดาวไซเนียสบายวันพม่าซาดาวพยายามเนี่ยปีนี้เองอารมณ์จะบูจิซาซารีพี่จ้าเลยเอริเชงซาดาวไซเนียลูต้องยาวเวลาแล้วนั่นตัวสามยี่ลายเลยชีวิตว่าเวลาถูกมาแต่ชาวเซชีบีตาพี่บิววาพับไปเนี่ยมวยจีชนะไอ้ปงเซมิว ตัวยานอกาเนียกาโรลูมาโยตุยเนี่ยชีวิตของเขาว่าในลุยะนั่นตัวสารุสวาวายแต่เช่นแรงจีบีอ่ะตีมาพิวโนสไลด์เดปีมาสบายวันที่กูมาทันไล่จ้าเลยกูเล่าไว้อะไรแรงจีไล่เดฮึอู้อันเมาโนบาล่ะกูเล่าไว้ไอ้ลุยอยู่ตีลุล่ะตีเอตุซะตุนเนี่ยอู้อันเมาเนี่ยแล้วพระเจ้าลงไอ้เชนตัดทีบอกหัวยาไม่สวยพามิสุลงไม่ลุย คุณน่ะไอ้ลุยอะพี่ยังเป็นนักสไลด์ด้วยลูกตัวเจ้าตีเฉยๆพี่ตัวลูกตัวเนี่ยขัดกันยังเนี่ยปูเขาไหมตัวเจ้าสู้เองลูกพี่เนี่ยเนาะจีสุดหมายตัวเจ้าเล่นเส้นสัตว์ได้ไหมแต่พี่ก็เสียบุญเชื่อมันลูกเปล่าอารมณ์สัตว์ไปบีมูสบายลูกขอบีอย่างวิเชียนไล่เดพี่ก็สบายทั้งมาอู้อันมาวะนู้สไลด์เดมองเล่าไว้ลูกพี่น้องมาละกูซื้อสัตว์ต้องนี่จ้าลูกเอ็งแกนู้ไม่สไลด์ด้าเขาแกเอ็งแกคุณพี่เปล่า มองเล่าเวียร์สตาร์ดเอาใส่ไหลไม่ไปโชว์เลยเดียวเราปามยังเนาะถ้ามองเล่าเวียร์สไตล์ไม่เท่มาอู้อันมาเวียร์สกายจ้ากูเล่าเวียร์ชี้แล้วเอาเยอะไหลเดตัวเดียวจะเข้าไปอ่ะเล็ดพักแค่ลีเอ้ดูยังไม่ลาตัวจ้าที่รู้ยังรู้จิรู้กับมาหูเปล่าอู้สุระกูเล่าเวียร์ถ้าเอ็งอยู่เป็นนั่นแล้วเขาเยอะละยูเป็นนายเยอะกว่าปกติตัวมันลูกสิ่งที่มันเนี่ยไม่จริงเลยลูก มันจะมีเจ้าต้องเจ้าสาวเนี่ยชีสีแต่หัวใจลายอะไรขนาดเนี้ยเต้าสาวบอกชีตะโกมีลายอะไรเกิดตัวจ้าเสียงมีเยอะตะโกจีบ่าวเปล่าล่าเลยลูกตัวใจอามันอยู่เลยที่เนี่ยจะเข้ามาไม่เอาบุชีตะโกชิมันเอาดีเอ้กูมาแบบจุยบุหรี่ตัวจ้าชอบจ้าไหมเนาะกูเล่ากูกันนะกูเล่าเวียเล็กแกมปีเอ้ใช่กูเล่าเวียมองเล่าเวียงาเล่ากูสวยท่าเสมา ชอบจะมาสู้ลูกแต่คลียร์แล้วชิมข้างแล้วมาใครเนี่ยขมย่าเลยนี่อะไรก็ตัวป้าเจนเนี่ยมันยังว่าป้ามาแบบเยอะเจ้าต้องนี่บอกชอบมาจ้าบุอายุสั้นปีเช่าเนี่ยเลยแต่นายตาตาเล็บแบบเบี้ยน่ะเปลี่ยนมุมเปลี่ยนใจเลยแกกูเล่าไว้เปลี่ยนยังเปลี่ยนน้องมันรู้ละตัวจ้าสอบบาดีเลยตัวเล่าป้าเองที่รู้ตายอะไรเจ้าต้องเลยปูเบี้ยสุดจีสุดมาเลยกูว่าตัวจ้าตัวสุดย้ายลูกปีเจน่ะ อันมันเลยมองเล่าไว้ยังกูรู้สาเหตุต่อการในจุ้ยเช่นเอ็งรู้ไว้แกตัวจะมาสานอะไรก็ยังไม่ใช่บ่าวอันมันยังรู้อาบาดยาซาไปไหมยันน่าลาบีป้าวันจะคู่เราได้สิเนี่ยนั่นตัวสาเอี่ยบอกมาเลี้ยงเอาไว้เอ็งไม่อยากทีบีได้สิเนี่ยยันเลยไปมาเชื่อว่าเนี่ยเชื่อว่าอุปโภคจะเอาแต่จะนั่นตัวสาท่าลายมีเอ็งเอาทักการมีเวลาไปเอ็งได้รีบจีทว่าลาจ้าเลยอุปโภคจะพาด้วยลูกเลย มันตีอยู่แม่แม่ก่อนเอ็งน้องพักกูปีกเว้นอะไรลูกแค่นั้นก็เพื่อนมีเอาทักกูเสียมงลีก้าสิวเช่าแล้วล่ะยังลองปิวปิวไปสักปีเดียวเนี่ยตะโกนร้องอุ้มมือแม่แม่อยู่เนี่ยเกาอยู่ปะเป็นดุลายอ่ะหรอนั่นตัวจะออไลเดแม่แม่ตัดดาวายันแล้วนะเพื่อตัวมาเลยเป็นน้าเอี่ยวมาตัดดีจะเช่าเว้นอะไรจ้าน้องกูเช่าไลไม่ได้แม่แม่ตัดดาวายันเชื่อดูไลเนี่ยนั่นตัวจะช่วยสิบปีเนี่ยบีนั่นลองข้องน้องมาเลยมีอันนี้เลย พี่ยังเอาแล้วนะเพื่อนแสดงมีคุยไลน์ไม่เมตตาวายอยู่ยังลงส่งไม่พี่แต่ยังก็จะยอมทานเนี่ยเข้าชาไรเดไม่เมตตาวายมาไม่เมตตาวายมาจะเช่าเอาไว้ลีกาเนี่ยทับจีตัวเลยนั่นตัวจะท้าเขากันไหมจะตีตีนี่ยอมไหมแต่มีตัวซะอุลีบาตัวสวยจริงจริงเนี่ยแต่มีพามันมาพิบูเนาะพามันมาพิบ่าวอุลีแต่มีเล่นตัวลูกบ้าหัวกาวิตีตัวไปละ พอเด็กก็อดใจจ้าลูกอุลีรูปีตลอดตั้งมีอาถรรพ์กันมีอ่ะจังนอร์ดอนนี่ยันเนี่ยจุยอ่ะพากล้องมาไม่จุยอยู่ตั้งมีตาเนี่ยเขาไล่ด่าที่ตัวอะไรเท่เนี่ยชอบจีตัวอะไร
ဟာဒီမှာသွေးဆက်တွေအမွေတွေလည်းတွေ့တယ်ကိုပူပြရအောင်ကြည်လိုက်တော့ကျန်းပြင်မှာသွေးဆက်တွေနဲ့အမွေမမဲတွေတွေ့လာရတယ်သွေးဆက်တွေကိုကြည်လိုက်တော့အခန်းလုံးတစ်ခုတည်းကိုဖြတ်ပြီးတည်င်းပေါက်ကလည်းထွက်ပြေးသွားပုံရတယ်သူစားရဲ့တတိရှိလိုက်တာအမသားဆိုရင်အဲ့နာမှာတေးလောက်တယ်မညွတ်ချီမွန်စကားပြောတယ်နန်းသူစားတော့ရင်ခုန်နေတော့မယ်ထိုနေ့ညနန်းသားမြန်ဆိုင်ကြီးမှာအတော်လူစီကားသွားတာဘေးဘက်ချမ်းရသူတွေအိမ်သားတွေစကားဖောင်ပွဲလိုက်တာမနက်ငါးနိုင်လောက်မှလူစုခွဲပြေးကြတယ်နောက်နေ့မနက်မှာတအိမ်သားလုံးအတော်နေမြင်းမှာအိယာနိုးခဲ့ကြတယ်နန်းသူစားမညွတ်နဲ့ဈေးလိုက်ဝဲတယ်အိမ်ပြန်ရောက်ပြီးချက်ပြုတ်ဖို့စီစဉ်ရတယ်နေ့လယ်စာကို12နာရီကျော်လောက်မှစားပြေးကြတယ်ထမင်းစားပြည့်တဲ့အချိန်မှာကုလဝေရောက်လာပြန်တယ်ဦးလေးပါတော်ကလာမောင်လာဝေမင်းလည်းအနှွေးတွေဝေလို့နေမကောင်းလားညအေးမိသွားလို့ထင်တယ်ဖျားကျင့်တယ်လို့လို့မို့အနှွေးရဝင်ထားတာဒါနဲ့ညအဖြစ်ပြက်တူဒီမနက်ကြားမှာကြာလို့ကျွန်တော်စိုးရိမ်မိလိုက်လာတာအန်ဒီရဲ့ကင်းရဲ့လားအားလုံးဖေးကင်းကြပါတယ်တတိဝရီကတော့ရှိဖို့လိုတယ်ဦးလေးဦးလေးကလည်းအသက်ကြီးပြီကျွန်တော်လာနေပေးဖို့များလို့မလားမောင်လောက်ရဲ့အလုပ်များတဲ့သူပဲဒုက္ခပေးတယ်လို့ဖြစ်နေပါမယ်ကျေးဇူးတင်ပါတယ်သူစားရောညတော်တော်လန့်သွားမှာပဲနော်ကိုဖန်ကြီးကူညီရမလဲအားမနာနဲ့ပြောကျေးဇူးပါပဲကိုလာဝင်ညတော့လန့်သွားတာအမှန်ပဲဒါမဲ့မမဲကောင်ကြီးဆိုတော့လက်တွေ့မြင်လာရတာအမျက်ပေါ့အဲ့ဒီအချိန်မှာပဲအေကန်းနဲ့ကိုလူတယောက်ဝင်လာတယ်။အော်မောင်မိုးကောင်လာဟိဟင်မင်းလက်ကပတ်တီးနဲ့ဘလို့ဖြစ်လာလဲမနက်ကလိမ္မော်ကိုင်းခုံရင်ကိုင်းအကျုပ်နဲ့ချစ်မိလို့ပါတန်းရောက်ခရူးဆောင်ကိုမူကတော်ကြာတန်းစိတ်တွေပါတယ်တက်နေအောင်ပဲကိစ္စမရှိပါဘူးကိုလာဝင်လိမ္မော်ကိုင်းကတန်းစိတ်မတက်တတ်ပါဘူးကဲဦးလေးကျွန်တော်လည်းချိန်ထားလေးရှိကိုပြန်လာအောင်မယ်နော်လှောက်ဝေအခန်းထဲကထွက်သွားပြီမှာစပွဲပေါ်မှာဒါယာရီစာအုပ်ကိုတွေ့လိုက်တော့ဦးလေးပါတော့ဟာတမီးရေမောင်လှဝေစာအုပ်မေ့ကျန်နေတယ်ထင်တယ်တော့ပြေးလိုက်ပါဦးနန်းသူစာလည်းစာအုပ်ကိုကာရင်ကိုလှဝေကာနာကိုရှောက်လာတယ်ကိုလှဝေစာအုပ်ထင်တယ်အော်ဟုတ်တယ်စာအုပ်ကိုလမ်းယူပြီးတော့ကားမောင်းထွက်သွားလေတယ်အိမ်နှင်းဝင်လာတော့ဦးလေးပါတော့နဲ့ကိုမိုးကောင်တို့စကားပြောနေတော့မယ်နောက်ဖေးမိဖို့ကြောင့်ဝင်လာရတော်လေးနဲ့မို့ဟာသမီးမောင်မိုးကောက်လက်ကတန်ရာကိုတွေ့လားအဲ့တန်ရာညအဖြစ်နဲ့များဆိုင်နေမလားလို့မပြောတတ်ဘူးတော်လေးတိုက်ဆိုင်တာလည်းဖြစ်မှာပေါ့တော်လေးတော့မတင်ကြဘူးကွယ်တတိရောထားရလိမ့်မယ်လဲသူစားအန်ကယ်ဘက်ကိုလဲထွက်လာတယ်အဲ့ကန်ရောက်တော့ကိုမိုးကောက်ပြန်သွားပြီလိမ္မော်ကျန်ကိုနန်းသူစားတို့ရောက်တော့မနက်9နာရီပဲရှိသေးတယ်ဒီတစ်ခေါက်မှာဦးလေးပါတော်နန်းသူစားမညွတ်ကိုပုရု၄ယောက်ဖြစ်လေတယ်လိမ္မော်ချမ်းရဲ့ပေးပတ်မှာစမ်းကြောင်လေးတစ်ခုရှိလေတယ်။စမ်းကြောင်ပေးမှာအဝတ်တွေလျှော်နေရဲ့အသက်50ရွယ်အမျိုးသမီးကိုတွေ့လာရတယ်။ကိုမိုးကောင်းရဲ့အလုပ်သမားတွေကိုဦးစီးရသူဖြစ်လေတယ်။သူ့နာမည်ကဒေါ်ဤ။အတော်အဝတ်တွေလျှော်နေရလား။အော်မမလေးတို့ပါလား။လာလေတယ်ထင်ပါ။မောင်မိုးကောင်းနဲ့တွေ့ပြီပြီလား။ဟုတ်ကဲ့တွေ့ပြီပါပဲ။ကိုမိုးကောင်းလက်မှာထင်ရရလို့ဆို။ဘာဖြစ်တာလဲအတော်။ဟိုနေ့ညာလိမ္မော်ကောင်းတွေခေါ်ရင်လက်ကိုအချုံနဲ့ချိမိတာ။မများပါဘူးသွေးဆုံရုံလေးပါဒါမဲ့ထူးဆန်းတာတခုတော့ရှိတယ်မောင်မိုးကောင်ကတော်ရုံတန်ရာလောက်ကိုခရူးဆိုင်တယ်လို့မဟုတ်ဘူးမနေ့ကျတော့ဖုန်းလာလို့ဖုန်းဆက်စကားပြောပြီးမှသူ့လက်ကိုပတ်တီးစီမလို့လှုပ်တာအတော်ကဒီလောက်တန်ရာလေးကိုဘာလို့ပတ်တီးစီမလဲဆိုတော့အကြောင်းရှိလို့တဲ့ဦးကြောင်ကြောင်နဲ့ပတ်တီးကသူ့ဘာသာစီရလားအတော်ပဲစီပြလိုက်တာသွေးဆုံရုံတန်ရာပတ်တီးစီလို့နန်းသူစာနဲ့မညွန့်လဲဂျော်အီးနဲ့စကားပြောပြီးတော့စမ်းကြောင်ပေးရထွက်လာခဲ့ကြတယ်နေလေစာစားပြီးချိန်မှာတော့အပြင်းပြေစေဖို့စမ်းကြောင်းနဲ့ကိုကိုမိုးကောင်ကခေါ်သွားလေ။စမ်းကြောင်းကဒူးစစ်တတာခံမရှိရဲ့။ရေလေးကလည်းကြည်ကြည်တန့်တန့်မို့ရေရဲဆင်းပြီးလဲလျှောက်ကြတယ်။မိုးကောင်ကနန်းသူဆောင်ကဖက်ရမှာအဆင်ပြေစေဖို့ဘေးကကူညီပေးတယ်။ကိုမိုးကောင်လက်ကပတိရေရွေးစုကုန်ပြီ။အော်ရပါတယ်။ဒဏ်ရဒီလောက်ထိမဟုတ်ပါဘူး။ထိုနေ့ကစမ်းကြောင်းနဲ့မှာငားလေးတွေကိုဟိုဒီဒီပြေးလွှားဖမ်းနေတဲ့နန်းသူဆောင်မှာကလေးငယ်တယောက်လိုဖြစ်နေတော့တယ်။ဖမ်းမိရဲ့ငါးလေးကိုရေထဲကိုပြန်လွတ်လိုက်ပြန်ဖမ်းလိုက်နဲ့စိတ်လွတ်ကိုလိုပြောနေတဲ့နန်းသူစာကိုကြည့်ပြီးမိုးကောက်ပြုံးလိုက်တယ်။ညနေပိုင်းရောက်တော့မှနန်းသူစာတို့အင်းကိုပြန်ခဲ့ကြတယ်။ထိုနေ့ညဆော့ဆော့ပဲအိပ်ရဝင်ပြီးနှင်းနှင်းချာချာအိပ်ပျော်လေတယ်။အေးဝါကိုအိပ်ပြီးတော့နူးထားခဲ့တဲ့နန်းသူစာမှာကြည်လင်နေတော့တယ်။မညွတ်နဲ့တူဈေးဝယ်ပြီးတော့ဈေးနဲ့မလန့်မကန့်ရှိလက်ဖက်စာဝင်ခဲ့ကြတယ်။လက်ဖက်နဲ့မုတ်တွေစားတော့နေစင်မှာအန်ကေကိုထိုင်ခွင့်ပြုပါအောင်ဆိုရဲခွင့်တောင်းတန်ကြတော့ဟိုတလော့စားတောက်ဆန်မှာတွေ့ခဲ့တဲ့ဦးအံ့မောင်ပဲ
哦，太麻烦。这组八百块，我啊，我按毛路考牌，那边找工地的要跑。但呢，怎么也难嘛难的爬到嘞？你妈也嘛，听到听到，这路怎么也？难道人生就要没路的人在哩？哎呀，对劲了。俺该咋的的呀？慢慢我听嘛嘞。项目了怎么没咋没有？哦，他说慢慢我听嘛嘞，什么事呢？然后怎么？这个路面要么谁顾不来？俺该有轻松找找。俺该谁问啥路吧？对嘛？俺该来啥个？好个，没他来吧没？他说俺该有困比吧？我阿妈说多，弄啥皮哟？刚俺那几包扎多哩嘞？难度啥路嘞？啥来啥比得来别呢？啥尼阿托来了？明明有几年路条过对来呀嘞？啥毛毛没？因为没别啥笑来呀？看咱俩要路来接看嘛？啥毛毛没对了呗？难过就话难靠台子，难度啥来接来的？嘿，没么错哩？我的老阿做啥嘛对个嘞？当然阿路得嘛尼呀？哦，马路罢啦。拉包嘿，阿做啥是咖喱罢哩表呀？后年你妈入姨妈，得意的讲对耶稣，利用你妈打那口来打稣，怎么来叫阿兰呢？口来米啊，得地讲路那么好跑，叫叫那烟路来打。修根那没有人骂了哩，你妈也得样，路来不是偏嘛要你阿贵，他那你妈得意有得差对来呀啦，你哪来叫谁阿姨？利用阿妹妹呢？只要阿妈有那时间表啊，多讲呢，怎么来谁拖回来哩？多加多阿比。怎么你妈哩都在？听说恁奶生你的爷哩，比我都大来你呀嘛？俺爹一把对嘛，所以你呀，他叫阿妈一路对你呀嘛，少少皮薄吧。他们家表姐留的啦，弟妹们操哩你妈哩多少？不露露面俺爹辈辈，走路那对大嘛不？露露真水呢，走路那那对大没？当都没有的米瑞呀，阿爹的要表来的是家长，都在恁们妞妞还大大呀嘞。门用的要摆昂的阿家，哎呀，没他奶。朝南木爷，毛毛刚来的，恩师称我，我铺在二口台上，都是他背的个旁边来的。哦，姑母个，朝里那平马是耶，恩娘问的，朝里那木看的阿穿来的，毛毛刚人，把给三娘洗了来过。真话，他们二嫂外婆来了吧？屋里都是因嫂奴整的了，朋友我买来了。哦，哎哎。从那么看那外面，啥都有啦嘞。我们来奥兰达时嘞，门牛也奥带着，木高啊。不都把皮罗来都啥？阿妈牛排奥尼罗，伢三妈为奥尼啊。周四刚来不被门，都靠来。头前嘛，朝里那么啊，啥都对有啦边呐。门牛阿老嘞，伢来排队啥不奥呐？该拉卡罗没使用，明来那多啦不？母刚阿娘来的是阿伟，都在那门牛对面，谁敢有脱开查嘞？谁敢有要路谁顾大伯嘛？谁阿文雅能多少级别？杜妈雅能当娘伢子了，能马来呢巴多嘞？妈妈马来呢马吧？查查母杜娃路听的呀，查那猫老哟晓得啦。第一班侬没有保险啊？杜等下得带哪路对钱了？哎哩，第二他没有来呢，得带路你妈吧？我老为啊，怕皮路来是啊，木刚我还没来着，是啊，问一下，龙哥的超越老家娘一面，是啊，就要来哩。那边那个半个天米路嘞，都是要来多多穿的呀。但呀，俺这老臭来呀啦，都话嘞娘一在讲那边来路，没地方过，是啊，就要来了。但呀嘞，都一多穿的呀，地老一来钱嘛啦，这个龙吹瑞呢。给阿米走路多呀。谁跟他穿那边哦？你来俺屋扫的噻。姑母讲，后年别在那边边，老真的你来嘛？姑老会应付小来嘞。姑母讲，你要对大爹哩。哎，你呀，都才跟俺姐夫谈哩，都变那啥偶像的路，怎么来比嘞？哎，起码都要家里要那边，不要都才跟出边哦，皮毛差大啦。都人家不来嘛，不得死他嘞。姑姐嘛了，爸妈对他们表奶的我，带上我来偏奶那边哩，他们得听说，不然让我们失败哦。木刚来面来的时候，我来的。比如南都啥路，俺又变不比哦，牛肉又变脱大里的。你来白嘛？门牛也白熬那得大大了，米不着变为那边。都啥？门那个你妈表的卤水，后娘妹妹讲呀，够辣为娘了。怎么来没表的不门牛？
จมารู้อันนี้อันนี้เลยมาไปบ่ตู้ใจเอ๋จมารู้เอ๋จังตู้ไล่ได้จะเต็งท่ามีเอ๋ตู้ใจอ๋อไม่จับบุล่ะบลูเปลี่ยวไล่ได้เลยมาหนูเอ๋จับตาบ่อโปดะมิมิยะคันเนยอกเปกระเด็นบอมาเล่ไปซ้อซ้อสการิโอเปลี่ยนตุยนี่มีเยทีนี้มะนะซีแกมาเสี่ยววินเปาะได้ตาโกละเวลันมาตันยายะแกบงตียาเลยอ่ะโกโมก็ฉะชิ้นเปาะได้อณีทามาอะม้าญุนเปาะตะโลมิมิยะอากูใส่เนมะเปาะไล่ตะหลาลุซึ้งซะมีเยโอ้ดีลูอยู่บาลุอากูยามาเลบาไซลุเลมิมิยะอตวยโออะเต็งญินแซมุจูซาไปเมရှင်เน้มาတော့ตะละละเนนันดาไนซันเอ็งยูโกละเวยอกลาတော့นี่อตอซาวนี่บีตูอ่ะบ้องมิชีเนี่ยชาเกยวิสินละดอเลยสိတ်ก็တော့ยောက်ไปลูอ่ะมาอ้าลูดาเนี่ยโหนิญญาผิดแต่เกษาเนี่ยปะทะไปတော့บาทุติเลยดีอ่ะป้ายมาတော့ทุจ่าไม่ရှိပါหูหมองละเวยตอเตยอ่ะบ่ดอเลยจนว่าไอ้เกษาโอ้เว้ยใส่ผูเนี่ยดาเนี่ยตูซายอရှိပါတယ်กล้วยเอ็งนี่ไปอ่ะปั้นจันเนี่ยมาตั้นเป็นเลยมีสวะเนี่ยကျွန်တော်တွားတွေ့လိုက်ပါမယ်ကိုလာဝေကပြောပြောစစ်စစ်နဲ့အိမ်ဘက်ကိုထွက်လာတယ်သူစားဘလို့ဖြစ်တာလဲကို့ကိုမြင်ရတာနဲ့တရက်တစ်စုံတွေ့လိုက်ရတာကြာနေရပဲအော်မဟုတ်ပါဘူးကျမအတွေ့လုံနေအောင်ဖြုံးကနေတွေ့လိုက်ရလို့လန့်သွားလို့ပါသူစားကိုပြောကြလေရှိလို့လာတာသူစားကိုလက်ထပ်ပြီးတော့အနီးကဆောက်ရှောက်ပေးခြင်းနဲ့ဒါလည်းအခုဖြစ်နေအဖြစ်ပြက်တွေကသူစားမှအားကိုရမယ်လို့လိုအပ်နေပြီလေနေပေါင်းကိုလာဝေအခုပြောနေတဲ့စကားတွေကကိုလာဝေဘကတဖက်သက်ပြောပြီးတဖက်သက်စီရင်ချက်ချနေတာဖြစ်မနေဘူးလားခုချိန်ကစာအုပ်ကြီးတိုင်းမျိုးချေးရေးစုံနေဖို့အချိန်မရှိဘူးသူစားပြီးတော့မာလာညမလည်းဖြစ်နေတော့ကို့မှာစောက်ရှောက်အောင်တောင်းဝင်ရှိတယ်ဘာဆိုင်လို့လဲအမရဲ့ချစ်သူပြေအောင်နဲ့ညမလို့တဲ့သူလက်ထပ်ခြင်းနဲ့ဆိုတော့မရိုင်းလုံးလားကျမမှာစဉ်းစားတွေးခေါ်တဲ့အရွယ်ရောက်နေပြီအခုဖြစ်နေပြဿနာတွေအားလုံးရအောင်ဖြေရှင်းမယ်မင်းလုံငယ်ရဲမိန်ကလေးအနေနဲ့ဘယ်လိုဖြေရှင်းမှာလဲသားတော့ကျမအပိုင်မှာမကြောက်ရင်အားလုံးရှင်းသွားမှာပါ။မင်းကိုစိတ်သာအောင်နားမလဲသေးပါလား။ကို့ကြိမ်မာကိုဖန်တီးရမှာပေါ့ကိုလာပဲ။ကဲကျမလည်းခြေလက်ဆေးကျင်နေပြီ။ခွင့်ပြုပါအောင်နော်။နန်းသူစားလည်းကိုလာဝေနာထွက်လာခဲ့တယ်။ကိုလာဝေစီကတောက်ခေါက်တန်တစ်ချက်ကြားလိုက်ရတယ်။ဒီနေ့မနက်ဥပတော်လိမ္မော်ချက်မသွားမီမိုးကောင်အိတ်တလုံးနဲ့ရောက်လာတယ်။လိမ္မော်တီးဖို့ရောက်လာလို့လာအပ်တာဦးလီ။ငါတို့ခြံထဲလာမှရှင်လည်းရရတာနဲ့ကဲရောက်မှတော့အေးအေးစေးနာအောင်မနက်စာစားနန်းသူစာနဲ့မညွန်းတို့ကမနက်စာတို့ကဈေးသွားဖို့ထွက်ခဲ့ကြတယ်ဈေးဝယ်ပြီးပြန်ထွက်လာရာဈေးနဲ့မလန့်မကန့်အရောက်မှာလူစိမ်းနှစ်ယောက်နဲ့တွေ့လာရတယ်ခလေးမနန်းသားမြန်ဆန်ရလာကျုပ်တို့ဆရာကြီးဦးအမ်မှာခေါ်ခန်းလိုက်လို့ပါဟိုပန်းနာစားတော့ဆိုင်မှာစောင့်နေပါတယ်ရှင်တို့ဆရာကြီးနဲ့တွေ့ဆရာအကြောင်းဘာမှမရှိဘူးကျုပ်တို့ဆရာကြီးကဖိတ်ခေါ်တော့မငင်းချင်ပါနဲ့တွားတွေ့လိုက်ပါကျုပ်တို့ဆရာကြီးရဲ့စကားကိုလွန်ဆန်ရင်ခလေးမတို့တို့အကျိုးရုပ်သွားနိုင်ပါတယ်။ကျမပြောပြီးပြီလေ။ဖဲ။တွားဆိုတွားလိုက်လေ။ရှင်တို့ဘလို့လူကြီးလဲ။អော်လိုက်ရမလား။မញွတ်ကတုံကင်နဲ့ဝင်ပြောတယ်။တိတ်ဆန်။ဟဲ့ဒါဘာဖြစ်နေရလဲ။ဘာလုပ်နေရလဲ။អော်ဟစ်တန်နဲ့အတူနန်းသူစာတို့နာကိုရောက်လာသူတွေကတောင်းသူအမျိုးသမီးလေးရောက်လက်ထဲမှာလဲဖော်ရင်တုတ်တွေကိုကင်တာပြီးတော့ညီမလေးဘာဖြစ်တာလဲ။ဒီလူကြီးဘာလုပ်လို့လဲ။နင်တို့အလုပ်ဘာမှမပါဘူးဖဲစမ်းနှုတ်ခမ်းမွေးတဲ့လူကတောင်သူအမျိုးသမီးကိုလက်ညှိုးထိုးပြီးပြောလိုက်တယ်ဒီမင်းကလေးကငါတို့ရဲ့မိတ်ဆွေအနောက်ရက်ပင်ဒီတိုင်းကြည့်နေမှာမဟုတ်ဘူးနင်တို့ကမြာကတုံးတဲ့လူဝိုင်းစကားဆုံးအောင်မပြောလိုက်ရတောင်သူအမျိုးသမီးတယောက်ရဲ့ထပ်ပေါ်ကခေါင်းပြောင်ပြောင်ပေါ်ကြာရောက်သွားတယ်ငါ့ကိုဘာမှတ်လဲကြားပြူရမှာလက်တန်အပြောင်ဆုံးမိညာတဲ့ဒါသာငါတို့ညမအောင်နှောက်ရှာရင်အခုလိုခန်းစားသွားရမယ်ထိုးနှစ်ယောက်ကတော့ပြေးလေရောတယ်ကျေးဇူးအရင်တင်ပါတယ်အမတို့ရယ်မလိုပါဘူးညီမရယ်အမတို့ကစောက်ရှောက်ပေးမယ်လို့ပြောထားတာပဲဘာပဲဖြစ်ဖြစ်လေအခုလိုဝင်ပြီးစောက်ရှောက်ပေးရတော့ကျေးဇူးတင်ရမှာပေါ့သူတို့ကတထေးဦးအမ်မှာပဲတပည့်ပြီလေဒီလူကြီးကအရင်လောပါချီတာသူလိုချင်တာဆိုရင်အနူနီးနဲ့မရရင်အကျန်းနီးတုံးတတ်တာဟုတ်တယ်ဟုတ်တယ်သူကငွေကြေးလက်တက်နိုင်တော့လူမိုက်တွေမွေးထားလေဒါမှမစိုးရင်နဲ့ညီမသူတို့လှုပ်ချင်နိုင်လို့လို့မရဘူးအမရရှိရဲ့တိလားတောသူတောင်သားတွေရဲ့ယူသားမှုတစ္ဆာရှိမှုလူတပတ်သားကိုကူကျိုးမကြည့်ပဲကူညီဆောက်ရှောက်မှုတွေကိုမျက်ဝါးထိထိမြင်လာရတဲ့နန်းသူစားမှာစိတ်သိမ်းမွညင်ထလာကျေးဇူးတင်ဝမ်းမြောက်ရတယ်။တောင်သူအမျိုးသမီးတွေကအိမ်အထိလိုက်ပို့ပေးကြတယ်။သမီးဘသူတွေရောဟိုဘက်ရွာအမရွေပါလမ်းကျုပ်လိုလိုက်ပို့တာ
အေကန်ရဲ့စတိကုံတွေမှာဦးလေးပါတော်နဲ့မိုးကောင်တို့စည်ရင်းတွေလုံနေတယ်။အမလီဦးလေးရေဒီနေ့တော့ကျမတို့ကန်ကောင်းလို့မညွာဆော့ဆော့ဖြစ်တဲ့ပြဿနာကိုပြောပြလိုက်တယ်။ဦးအမောင်ဆယ်လူရဲ့တပည့်နှစ်ယောက်ပေါ့သူတို့ဆရာကြီးတွေ့ကျင်နေဆိုပြီးအတင်းဆွဲခွာလေ။အဲ့ဒါဟိုဘက်ရွာတောင်သူမိမကြီးကဝင်ပြီးကူညီလို့ပေါ့။ဟိုတလောကတမီးတို့ဈေးဘက်သွားတော့လေ။ဦးအမောင်နဲ့တွေ့ရဲ။ "तू ကဒီအင်ရရောင်းမလား"တဲ့။တမီးကမရောင်းပါဘူးလို့ပြောတယ်။ "तू ကတရင်ကြတာ"မှားလို့ထင်တယ်ဆိုပြီးပြန်သွားတာဒီနေ့မှသူ့တပည့်နှစ်ယောက်ကသူတို့ဆရာကြီးစင်အတင်းခေါ်တာလေနောက်ဆိုလို့ရှင်ဈေးကိုလိုက်မသွားနဲ့တော့တမီးရဲ့အန်ဒီရဲ့များလာတယ်ဟုတ်တယ်တမီးရဲ့တမီးတခုခုဖြစ်သွားမှာဦးလေးတို့စိုးရိမ်နေတမီးနားလဲပါတယ်ဒါမဲ့အိမ်ထဲမှာနေရောဘာထူးလဲဟိုတလုံးကဖြစ်တဲ့အဖြစ်မျိုးလေအေးဒါလည်းဟုတ်တာပဲဒါဆိုလို့ရှင်ငါတမီးတို့အန်ဒီရဲ့ကဝိုင်းနေပါလားနန်းသူစာလည်းပြောလက်စနဲ့မထူးတော့ဘူးမို့ကလေးမောင်ချန်တော်ဆက်မှာတော်ဝက်အနေရကဲခဲ့တဲ့ကိုမိုကအကြာမိမိဈေးဘက်ကိုအသွားမှာလူတယောက်ချောင်းမြောင်းတဲ့အကြာဦးအမ်မာက DNA ကိုဝယ်လို့တဲ့အကြာပြီးတော့ကိုလာဝေကစီးပွားရဲ့အခက်ခဲကိုအကြောင်းပြပြီးလက်ထပ်ခွင့်တောင်းတဲ့အကြာပြောပြလိုက်လေ။အော်တမီးလေးသူစားလဲ DNA ကိုရောင်းမှပြဿနာမျိုးစုံအန်ဒီယာမျိုးစုံနဲ့တွေ့နေရပါလား။တခုခုတော့လုတ်ပေမှာဖြစ်မယ်ထင်တယ်။ဒီတိုင်းဆိုရင်တော့အန်ဒီယာများလာတယ်တမီဒီအခက်အခဲတွေအားလုံးရှိမိမှဒီကိုပြန်လာပါလားတမီရန်ကုန်ပြန်ပြီးတော့တမီတော်ရင်နဲ့နေလိုက်ပါလားတမီမပြန်ဘူးဦးလေအခုလိုဖြစ်နေအခက်အခဲတွေကိုရှင်မဆိုင်ရဲလို့ရှောင်ထွက်သွားရမှာတမီမလိုလားဦးတမီရန်ကုန်ပြန်သွားရောင်းနဲ့ဒါရအေးသွားမှာမဟုတ်တာပြီးတော့တမီကိုအန်ဒီရပြုတ်ကျင်နေဆိုလဲဒီမှနေမှာမဟုတ်ဘူးဘယ်နေရာကိုရောက်ရောက်တမီကိုအန်ဒီရပြီးမှာပဲတမီကတဲကောင်းမှာပါလားကဲမောင်မိုးကောင်းရင်ဦးလေးလည်းတော်တော်ကောင်းချောင်းနေရပဲဘလို့လုံးရင်ကောင်းမလဲဆိုတာအကြံလေးပါလေးလည်းပေးပါအောင်ဒီပြဿနာရဲ့အကြောင်းချင်းရိုင်းနဲ့ပတ်သက်ပြီးတော့ဦးလေးတို့သိတဲ့လောက်ပဲကျွန်တော်သိထားရတာကျွန်တော်ကအလုပ်သမားပါဒီမိသားစုရဲ့အခက်ခဲဟာကျွန်တော်ရဲ့ပြဿနာလို့ပဲခံယူပါရယ်ဒါကြောင့်ကျွန်တော်ပေးရဲ့အကြံကဒီမိသားစုအကျိုးအတွက်လို့နားလည်ပေးပါကိုလောက်ရဦးလေးတို့ပေးစရာရှိရဘလောက်လဲအခုဒီမှာရှိရသီးနှံရအောင်ဝင်ရဲဆိုရင်မလောက်သေးဘူးလားပြောရရင်တော့မလောက်ဘူးလို့ပဲပြောရမှာပဲနောက်တရားတိသာလောက်ဆိုရင်တော့ကြည်ပါပြီတခုရှိတာဦးလေးတို့ကတရားတိစာတစ်ခါဆက်ပြီမဲ့ तू ကမယူသေးဘူးအားလုံးပြေးမှာပြီတဲ့ဒါဆိုရင်ဒီအကျိုးကိုပြန်မဆက်မနိုင်ချင်း तू ကလွှမ်းမိုးထားနိုင်တဲ့သဘောပေါ့ကိုလောက်ဝေကနန်းသူစာကိုလက်သက်ခွင့်တောင်းထားရမဟုတ်လားအဲ့တော့နန်းသူစာလက်ခံမယ်ဆိုရင်ပြီးဆုံးသွားမှာပေါ့ဦးဘာကိစ္စနဲ့လက်ခံရမှာလဲကိုအမချစ်သူဖြစ်ခဲ့ပြီးတော့လက်တပ်ဖို့သူရည်ထားတဲ့သူနဲ့ကျမယူရမှာလားပြီးတော့ငွေကြေးအတွက်နဲ့ကုကူကိုရောင်းစရမှာလားကဲဒါဆိုရင်နောက်တစ်မျိုးစဉ်းစားကြည့်ရအောင်ဒီအိမ်မှာဖြစ်ပျက်ခဲ့တဲ့မမဲအကောင်နဲ့ပတ်သက်တာတွေညဘက်ကြားတဲ့အတန်တွေအမိကိုနောက်ရောက်ခံလိုက်ကြည့်နေရလို့အဲ့ဒီအကြောင်းတွေအစောရဲစခန်းမှာအမှုဖွင့်ပြီးအကြောင်းကြားလိုက်ရောကျမတို့အနေနဲ့တိကျတဲ့အကြောင်းအရာတွေသိမရှိဘူးလေတချို့အပိုင်းတွေကကိုယ့်ဘက်ကအမြင်မဲ့ရှိသေးတာမသေးစားဘဲနဲ့တော့အမှုမဖွင့်ချင်ဘူးကဲအခုကျွန်တော်ပြရဲ့အကြံတွေကိုလက်မခံနိုင်ဘူးဆိုရင်နောက်ဆုံးတနည်းပဲရှိရတယ်။အခုအိမ်ထဲမှာဖြစ်နေအဖြစ်ပြက်တွေဟာဘာကြောင့်ဖြစ်နေလဲဆိုတာထိထိရောက်စုံစမ်းရမယ်။ပြီးတော့အပြင်ဘက်ကဖြစ်နေကိစ္စတွေဟာဘာအတွက်လဲဆိုတာသိရအောင်လုပ်ရမယ်။သူတို့သားတော့မဟုတ်နိုင်ဘူး။တယောက်ယောက်ရဲ့အကြံစီပဲ။ဒါကြောင့်အဲ့ဒီအကြံကဘာလဲဆိုတာကျွန်တော်တို့ရအောင်ဖော်ထုတ်ရမယ်။ကျွန်တော်တို့ဟာညီမီးစောင့်နေမယ့်အစားတပတ်သူမြန်မြန်လှုပ်ရှားလာအောင်စွန့်ပေးရမယ်။တွင်းနေရမွေအပြင်ထွက်လာအောင်လုပ်တယ်လို့ပေါ့။အဲ့ရောဦးလေးတို့ကဘာလုပ်ကြမလဲ။ကျွန်တော်စီစဉ်ပါမယ်ကျွန်တော်ပြောသလိုလုပ်ရပါပြီ။ကောင်းပြီလေဦးလေးလည်းဒီပြဿနာကိုမြင်မြင်ရှင်းသွားစေချင်တာခေါင်းချောက်တော့လို့ထို့နောက်မှာတော့နေ့လည်စာစားပြီးတော့လိမ္မော်ချံကိုကိုမိုးကောင်ပြန်သွားလေတော့တယ်။နောက်တနေ့နေ့လည်ပိုင်းမှာဦးလေးပါတော့လိမ္မော်ချံကပြန်ရောက်လာတယ်။မိုးကောင်နဲ့ကိုရွှေမြောက်တို့လည်းပါလာတယ်။ကဲမမိုးကောင်နဲ့ရွှေမြောက်တို့ဒီအိမ်မှာခဏနေနေမယ်။နှမ်းမှုနဲ့မညော့ကဒီအောက်ထပ်ကအခန်းကိုရှင်းပေးလိုက်။သူတို့အိမ်မှာအိတ်လိမ့်မယ်။အောက်ထပ်မှာအိတ်ခန်းတစ်ခုနဲ့အိတ်ခန်းသုံးခန်းတွေ့ရတယ်။တစ်ခန်းကတော့ဥပဒေနဲ့ဒေါ်နဲ့မူအိတ်တာ။နောက်တစ်ခန်းမှာဒရိုက်ဖာကိုဘူးအိတ်တာ။နောက်ထပ်တစ်ခန်းမှာတော့ဘသူမှမအိတ်။ဒါကြောင့်မိုးကောင်းတို့အတွက်ရှင်းလင်းနေရ။အောက်ထပ်မှာထူကြတဲ့အချက်လက်တွေမတွေ့ရတော့မိုးကောင်းအပေါ်ကိုတက်ကြည့်နေတယ်။ဖျားခဲကြယ်ယူတွေ့ရတယ်။ဖျားစင်ပေါ်မှာညံတော်သုံးပေရှိရဲ့စိမ့်တူတော်တဆူရှိရဲ့တက်ပယ်လာတယ်။ကျမ်းမြင့်ပေါ်မှာငါးပေပတ်လည်ရှိရဲ့မွေးပွားကော်စော်နှစ်ချက်ကိုခင်းထားတယ်။ဖျားခန့်ပြီးမှတော့အိတ်ခန့်သုံးခန့်တွေ့ရတယ်။ဖ
ဖယားကနဲ့ကရက်ကတော့ဘသူမှမနေဒုတိယအခန်းကအရန်နမ်းမလာနေတဲ့အခန်းထောင်ဆောင်အခန်းကတော့နန်းသူစာနေတဲ့အခန်းနမ်းမလာရဲ့အခန်းနဲ့ဝင်ကြည့်လေရာခြေရလက်ရမပြတ်ထားရှိရဲ့ဘာမှမထူးမူကောင်ရွှေမြောက်ကိုခေါ်ပြီးတော့အပေါ်ကိုတက်ကြည့်စီလဲကိုရွှေမြောက်မှာနာမည်နဲ့လိုက်အောင်ပေါ်ပါတာကြောင့်မျက်နှာချက်ကြောက်ပြအပေါက်ကအပေါ်ကိုတက်ကြည့်ရဲ့တို့တက်ချက်ကတန်ချက်တွေပြော်ပြီးတော့ဟနေရဲ့ဆရာမူကောင်တော်တော်ဟလို့ရလားအင်းလူတယောက်ကောင်းကောင်းဝင်လို့ရတယ်။ဟုတ်ပြီ၊ဆင်းခဲ့တော့။ဒီလောက်ဆိုရပြီ။အောက်ကိုဆင်းကြစို့။မိုးကောင်ရွှေမြောက်ကိုခေါ်ပြီးတော့အောက်ထပ်ကိုပြန်ဆင်းလာတယ်။ခဏကြာတော့မိုးကောင်တယောက်ထဲမြို့ထဲကိုထွက်လာတယ်။သူသွားတဲ့နေရာရဲစခန်း။စခန်းဝရောက်တာနဲ့စခန်းမူရဲအုပ်ဦးတန်းဆောင်အခန့်တင်တွေ့ရတယ်။မိုးကောင်နဲ့ရင်းနေခဲ့။လာမိုးကောင်ထိုင်ပြ။ကျွန်တော်ခြံထဲမှာအလုပ်များနေရတဲ့ဒီဘက်ကိုမရောက်ဘူးအကိုရဲ့နေကောင်းတယ်နော်။နေကောင်းပါတယ်ဗျ။ဒါနဲ့နန်းသားမြတ်ဆိုင်ကြီးမှာဟိုတလောကဖြစ်နေပတ်သက်ပြီးတော့မန္တလေးမှုခင်တပွဲကစိတ်စစ်ချက်တွေပို့လိုက်ပဲဗျ။ဟိုတကားဖြစ်ရမှာသွေးနဲ့အမွှေးကိုစစ်စစ်ဖို့ယူသွားရတာ။ဟုတ်တယ်။သွေးနဲ့အမွှေးကိုတကွဲဆန်းသက်ပြီးအဖြေထုတ်ပေးလိုက်တာလေ။သွေးရလူသွေးအစ်စ်ပဲ။အိုသွေး။အမွှေးကတော့တတ္တဝါရဲ့အမွှေးမဟုတ်ဘူး။ပလတ်စတစ်အမြင်စားတွေဆိုလိုတာကတော့လူတစ်ယောက်ကပလတ်စတစ်အမွှေးအမြင်တွေနဲ့အရာတခုဝတ်ထားတာလို့ယူဆရတယ်။ကျေးဇူးပဲအကိုကြီးကျွန်တော်လည်းလလန်းမိတယ်လို့ထပ်လိုက်လာပြီးတော့အကိုရိုးစီကိုအကြောင်းကြပါမယ်။အေးအဆက်အသွယ်တော့မပြတ်စေနဲ့ကွာ။ထူကြတာရှိလာရင်တော့ချက်ချင်းအကြောင်းကြ။ဟုတ်ကဲ့စိတ်ချပါအကိုကြီး။ကဲကျွန်တော်ခွင့်ပြုပါအောင်။အေးအေးမူကောင်လည်းရဲစခန်းထွက်လာပြီးတော့မြို့ထဲရှိအိမ်ချမ်းမြေအယောင်းဝယ်ပွဲဆိုင်ဦးအေးစီခဏဝင်ခဲ့သေးတယ်။ထို့နောက်နန်းသားမြတ်စင်ကြီးကိုပြန်ခဲ့လေရဲ့။ထိုနေ့ညကနန်းသားမြိုင်ဆိုင်ကြီးမှာစူပြေနေတယ်။အကြောင်းအရဆုံးရှိကြမောကြရင်နဲ့ညစ်အတော်နန်းမှာအိပ်ဖြစ်ကြတယ်။မအိပ်ဖြစ်တဲ့နှစ်ယောက်ကတော့မိုးကောင်းနဲ့ကိုရွှေမြောင်တို့ပဲ။အိမ်ထဲစကားဝါးလူစုခွဲပြည်နောက်ခြံထဲကိုဆင်းလာပြီးခြံဆောက်ကြီးဥဖူးခြံနဲ့ဆက်ပြီးစကားပြောကြတယ်။အဘကိုကျွန်တော်တကူကြိုပြောထားရအောင်မယ်။တကယ်လို့ထူးကြတာမြင်ချက်ချင်းအတန်မပြုတ်သေးပဲနဲ့ကျွန်တော်တို့အရင်တို့ကျွန်တော်တို့ကဒီတောင်ကံမှာအိပ်တာဖြစ်တဲ့တကားကိုကျွန်တော်ချက်ချမထားဘူး။ဖွင့်ပြီးနှုတ်လို့ရတယ်။စိတ်ချငါတညာလုံးအိတ်တဲ့ကောင်မဟုတ်ဘူးမိုးကောင်ကိုရှင်မြောင်နဲ့ဥဖူးချက်တို့ရွှေနှင်းကျန်းတာပဲစကားပြောတာမနဲ့၃နာရီကျော်တဲ့အထိပဲမနဲ့အာယုံတက်ချင်ရောက်လာတာမို့အအေးတက်ကပူပြီးပြင်းထန်လာတယ်ကဲအဖကျွန်တော်တို့အိတ်တော်မယ်ကျွန်တော်ပြောထားတာမမေ့နဲ့နော်မမေ့ဘူးလူလေးကြီးကဲသွားနာတော့အဖလည်းခြံထဲရှောက်ကြည့်အောင်ပဲကွာမိုးကောင်တို့လည်းအိတ်ရဝင်ခဲ့ကြတယ်မနဲ့မိုးလင်းပါရောက်လာလေလေအအေးတက်ကပူလာလေးလေးပဲဒီနေ့မှတင်ဆက်ပေးသွားတဲ့လောဘတာကောင်ဆွေဆလန်လေးရဲ့ဒုတိယပါဝင်နာဆင်ပေးထားတဲ့ပရိသတ်အားလုံးကျေးဇူးတင်ပါတယ်ရှင်